မတန်တဆဈေးနဲ့ဝန်ထမ်းခေါ်ခဲ့တာကြောင့်ဝေဖန်သူတွေနဲ့အခြေတင်ဖြစ်နေတဲ့ပိုးချပြူခင်စူပါဂျော်မီဒီယာပရိသတ်ကြီးများအားလုံးပဲမင်္ဂလာပါမနေ့တနေ့ကတော့ပိုးချပြူခင်အနေနဲ့သူမရဲ့ Facebook Social Media Account မှာမတန်တဆဈေးနဲ့အချိန်ပြည့်ဝန်ထမ်းလိုအပ်တယ်ဆိုပြီးတော့တင်ခဲ့တာကြောင့်ဝေဖန်သူတွေနဲ့အခြေတင်ဖြစ်ခဲ့တဲ့အခြေအနေတခုဖြစ်လာခဲ့ပြီးပိုးချပြူခင်အနေနဲ့ထို post အတွက်ဖြေရှင်းချက်တခုအနေနဲ့ထပ်မံက post တခုကိုတင်ခဲ့ပေမဲ့လည်းထို post ရဲ့အောက်က comment တွေမှာတော့ဝေဖန်တဲ့သူတွေနဲ့သူမဟာအပြန်အလှန်ခြေတင်ဖြစ်ခဲ့ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကတော့ MRD4 မင်းသမီးပိုးချပြူခင်ကသူမရဲ့လုပ်ငန်းအတွက်အချိန်ပြည့်ဝန်ထမ်းခေါ်ယူနေတဲ့ post တခုကိုတင်ခဲ့ပြီးထို post မှာတော့အချိန်ပြည့်ဝန်ထမ်းအတွက်လဆောင်ငွေတသိန်းခွဲနဲ့ကမ်းလှမ်းခဲ့တာကြောင့်ပရိသတ်တွေနဲ့စောင့်ကြည့်သူတွေဟာပိုးချပြူခင်ရဲ့ဝန်ထမ်းခေါ်ယူမှုမှာသူပေးတဲ့လစာနဲ့အချိန်ပြည့်ဝန်ထမ်းဖြစ်ခေါ်ယူမှုဟာမတန်တဆဈေးနဲ့ခေါ်တဲ့ခေတ်ကာလကုန်ဈေးနှုန်းနဲ့ညီမျှမှုမရှိဘူးဆိုပြီးတော့ဝေဖန်မှုများစွာရှိလာခဲ့တဲ့အချိန်မှာပဲပိုးချပြူခင်နေနဲ့ကတော့အဆိုပါ post ကိုဖျက်သွားခဲ့ပြီးထို့သူမတန်တဆဈေးပေးပြီးအလုတ်ခေါ်မိတာဟာသူမအနေနဲ့ခေတ်ကာလကုန်ဈေးနှုန်းကိုမသိဝန်ထမ်းတွေကိုဒီခေတ်ကာလမှာလစာဘယ်လောက်ပေးလဲဆိုတာမသိတာကြောင့်မှဆိုပြီးတော့ဖြည့်ရှင်းခဲ့တဲ့ post ကိုတင်ခဲ့တာပါအဆိုပါ post မှာတော့ဝန်ထမ်းကိုနီးစပ်ရကပဲခေါ်ပါတော့မယ်ရှင်။ line ပေါ်ကလည်းမခေါ်တော့ပါဘူး။ကျေးဇူးတင်ပါတယ်။လက်ရှိကုန်စည်နှုန်းနဲ့ဝန်ထမ်းလားစာလေးတွေတီးခွင့်ရလို့လဲကျေးဇူးအများကြီးတင်ပါတယ်ဆိုပြီးတော့တင်ခဲ့တာလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါ။ပို့ချပြုခင်ရဲ့ပြန်လည်ဖြည့်ရှင်းတဲ့ post ကတော့ပရိသတ်တွေရဲ့ကြားမှာအရန်ကိုပြောစရာတစ်ခုဖြစ်သွားခဲ့ပြီးပရိသတ်တွေကိုရွယ်ဆောင်ပြီးတော့ထို post ကိုရေးသားတင်ခဲ့တယ်ဆိုတော့ဝေဖန်မှုတွေလည်းရှိနေတယ်လို့ပို့ချပြုခင်အနေနဲ့ရှေ့က post ကိုဖြည့်ရှင်းတဲ့ post တစ်ခုဖြစ်တင်ခဲ့တာမှန်ပေမဲ့လည်းထို post ရဲ့အောက်မှာတော့သူမကိုဝေဖန်တဲ့သူတွေနဲ့စကားခြေတင်ဖြစ်ခဲ့က comment တစ်ခုမှာတော့ပရိသတ်တွေကိုသူပေးနိုင်တဲ့လားစာကိုပေးတာပါဖြစ်လေသူကိုဝေဖန်တဲ့သူတွေရဲ့အိမ်မှာကအလုသမားတွေကိုဘလောက်နဲ့ပေးငှားထားတာလဲဆိုပြီးတော့ပြန်လဲကမေးခွန်းထုတ်ခဲ့တာကြောင့်ဝေဖန်သူတွေနဲ့ပိုးချပြုခင်တို့ကြားမှာပွဲတွေဖြစ်နေခဲ့ပါပြီ။ဟုတ်ကဲ့ပါ။ဒီနေရာမှာတော့အမျိုးမျိုးသောမှတ်ချက်တွေနဲ့ comment တွေဟာလည်းရှိနေတာကြောင့်မို့လို့ဒီကိစ္စလေးနဲ့ပတ်သက်ပြီးတော့ပိုးချပြုခင်အပေါ်မှာ Super Joy Media ပရိသတ်ကြီးတို့ရဲ့အထင်မြင်များကိုလည်းဒီ video လေးရဲ့ comment မှာရေးပေးသွားနိုင်ပြီးတော့တလက်စားထဲမှာပဲကျွန်တော်တို့ channel လေးကိုလည်းခုချိန်ထိ subscribe လုပ်ရသေးဘူးဆိုရင်တော့ subscribe လုပ်ပေးခဲ့ဖို့အတွက်တောင်းဆိုပါတယ်ခင်ဗျာ။ကြည့်ရှုအပိတ်ကြတဲ့ဒုတိယရှင်တိုင်းကိုလည်းကျေးဇူးအထူးတင်ရှိပါရယ်နောက်ထပ်ဗီဒီယိုမှာနောက်ထပ်နာမည်ကြီးအမှုပညာရှင်များရဲ့တင်ဆက်ကြအောင်တဲ့ကွာပြန်လည်ဆုံတွေ့ကြရအောင်ပါပရိသတ်ကြီးတို့ရေ